ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရှိနမ်ဆန်ရံအနီးစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားပစ်ခတ်မှုတွေသိမ်းမမှုတွေဖြစ်ပွားနေပါတယ် KIA ဘက်ကလည်းလူထုတွေကိုတတိထားကြဖို့ပြင်ဆင်ထားကြဖို့တတိပေးတာတွေရှိနေပါတယ်မြေပြင်ကအခြေအနေတွေကိုအာမီယာစူးစီးတင်ဆက်ပေးထားပါတယ်KIO ဘိုဌာနချုပ်အနီးမှာရှိတဲ့နမ်ဆန်ရံရွာမှာဇူလိုင်လ3ရက်နေ့မနက်ပိုင်းကစပြီးတော့စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်နှစ်ဖက်ကြားစစ်ရေးတင်းမာနေတာကြောင့်ဒေသခံထောင်ထဲချီလည်းထပ်မံထွက်ပြေးတိမ်းရှောင်နေရပါတယ်။ဇူလိုင်လ9ရက်နေ့အထိအခြေအနေကိုဒေသခံအမျိုးသားတယောက်ကအခုလိုမျိုးပြောပါတယ်။ဟိုလိုဒီတပတ်တွဲမှာတော်တော်လေးတင်းမာနေတယ်ဒီနားလိုက်သာတို့နောက်ပြီးတော့ဆန်ဆန်ရံထွက်လိုက်ပေါ့လေမနေ့ကတနေ့ကတော့ခါလိုက်ရန်တောင်ထိပ်မှာတွေ့နေကြတယ်ဆိုနန်းဒီရောလောလောဆယ်ဒီထားမှာမနေ့ကနေပြီးတော့ဆက်နေနိုင်တော့တီဗီဖွင့်မယ်လို့ပြောတယ်ဒီနေ့ကတော့ယူအားတဲ့လူတွေနည်းနည်းလုံးလုံးလုံးပြည့်ရှိတယ်တဲ့ဒီဆက်နေနိုင်တော့ကျန်တော့အတန်လေးတွေတော့ကြားရလိမ့်မယ်လို့ပြောတော့ပဲအကူအဖြစ်နေတဲ့နေရာအနီးပအဝန်ကျင်တွေကဒီနန်းဆန်ရံတို့အေးဒီပဲခါလိုက်ရန်ဆိုတော့အေးတောင်ထိပ်ကြီးနေတယ်တောင်မြင့်တော့ဖွင့်ရတယ်ဗျာဒီနေ့ရဒီဖြစ်နေတယ်အေးနန်းဆန်ကတော့တော်များတွားကုန်လိုက်ပြီလို့ပြောတယ်အေးနန်းဆန်မှာသူကလူခဲ့ကုန်တာမျိုးသတ်တယ်ဟုတ်တယ်ဘုံမျိုးလည်းပြောကြတာအဲ့ဒီတင်းမာမှုတွေတဲ့ဇူလိုင်လ3ရက်နေ့ကစစ်တပ်ကပြစ်ခတ်ခဲ့လို့ရွာသားတယောက်ထိမှန်ဒဏ်ရာရရှိခဲ့ပါတယ်ထိမှန်ဒဏ်ရာရရှိသွားတဲ့သူကတော့ဗမော်ဘက်ကနေပြန်လာတဲ့အရက်သားတယောက်ဖြစ်ပါတယ်နမ်ဆန်ရံမှာတော့ဇူလိုင်လ3ရက်နေ့မနက်ကနေ9ရက်နေ့အထိပြစ်ခတ်တံတွေကြားနေရပြီးနှစ်ဖက်ကြားတိုက်ပွဲတွေဖြစ်နေတာလို့ဒေသခံတယောက်ကပြောပါတယ်နမ်ဆန်ရံအနီးကနှစ်ဖက်တင်းမာမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကတော့အခုလိုမျိုးပြောပါတယ်အဲ့ဒါကတော့သက္ကသစကြောင်းတွေဒီနမ်ဆန်ညာဘက်ကိုထုဝန်လာလို့ခုခံတိုက်ပွဲနဲ့ဖြစ်တဲ့တိုက်ပွဲဖြစ်ပါတယ်လွန်ခဲ့တဲ့3ရက်4ရက်မှာတော့တော်တော်တင်းတင်းမာမဖြစ်နေတယ်ဒါပေမဲ့9ရက်6ရက်မှာတော့တလက်တန်မကြတော့ပါဘူးနမ်ဆန်ညာနားမှာဟိုနမ်ဆန်ညာချုံတာဦးမှာသက္ကသတရားတော့ဟိုဘက်ကန်တေကဒီဘက်ကန်အဲ့ဒီပုံစံနဲ့ပစ်ချခတ်ကြတာအမှန်ညာယူအားနားမှာပဲအခုစစ်ရေးတင်းမာမှုတွေဖြစ်ပွားနေတဲ့နေရာနာတဝိုက်မှာတော့ဇူလိုင်လ4ရက်နေ့ကစပြီးတော့ပမော်ဘက်ကနေစစ်ကောင်စီတပ်ဖွဲ့ဝင်တချို့ရောက်ရှိလာတယ်လို့စစ်အင်အားလည်းတိုးထားတယ်လို့ဆိုပါတယ်ဇူလိုင်လ9ရက်နေ့အထိနမ်ဆန်ရဲ့အနီးဝန်းကျင်မှာတွာလာလှုပ်ရှားနေကြတယ်လို့ဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောဆိုပါတယ်နမ်ဆန်ရံရွာကဒေသခံတွေဟာအခုဆိုရင်ဘေးကင်းမဲ့နေရာတွေမှာတွားရောက်ပြီးတော့စစ်ဘေးရှောင်နေရပါတယ်ရွာထဲမှာတော့ရွာအဆောင်အနေနဲ့လူအ ਨੇ စုသာကြံခဲ့ပါတယ်ဒီနမ်ဆန်ရံကပြည်သူတွေဟာဆိုရင်2018ခုနှစ်တုန်းကသူတို့ရဲ့ရွာကိုပြန်လာနေထိုင်တဲ့စစ်ဘေးရှောင်တွေဖြစ်ပါတယ်မြကျင်နာပမော်လမ်းပေါ်မှာရှိတဲ့နမ်ဆန်ရံအပြင်အနီးနားဝင်းကျင်ကဂန္ဓာရံအောင်ကြလကြားရံစတဲ့ရွာကဒေသခံတွေလည်းထွက်ပြေးတိမ်းရှောင်နေကြပါတယ်မိုက်ဆက်ပါလမိုင်ရံမုံလိုက်ခက်နဲ့လိုင်စာပြည်သူတွေကတော့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်လာမှာကိုစိုးရိမ်နေပါတယ်။ကေဟိုဌာနချုပ်လိုက်စာအနီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလှုပ်ရှားမှုတွေရှိနေတာကြောင့်အချိန်မရွေးတိုက်ပွဲတွေပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့သတိထားဆင်ခြင်သွားလာကြဖို့ကိုလည်းသတိပေးစာထုတ်ပြန်ထားပါတယ်။ KIO ရဲ့သတိပေးစာထဲမှာတော့ဗမော်မြစ်ကြီးနားကားလမ်းတစ်လျှောက်သွားလာတာကိုအတက်နိုင်ဆုံးရှောင်ရှားကြဖို့အရေးကြီးပြီးမဖြစ်မနေသွားရမယ့်ကိစ္စတွေရှိလာရင်စစ်ရေးသတင်းတွေကိုသတိထားနားဆင်ပြီးမှသွားလာကြဖို့စစ်ကောင်စီတက်တဲ့နီးတဲ့နေရာတွေကိုတွာလာတာမျိုးမလုပ်ဖို့တိုက်ပွဲဖြစ်ပွားနိုင်တဲ့နေရာတွေနဲ့ဖြစ်ပွားလေးရှိတဲ့နေရာတွေကိုမတွာကြဖို့အပြင်စစ်ကောင်စီတက်ရဲ့အတုံးချမှုကိုမခံရအောင်ရှောင်ရှားကြဖို့ကိုလည်းရေးသားထုတ်ပြန်ထားပါတယ်ရှင်